ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အမေကိုခေါ်ရင်မိမဖြစ်သူကလက်မခံနိုင်လို့ဆိုပြီးတော့တားရင်ကဆွန်လွန်လိုက်တဲ့ 18年月嘛，对原来你的屋顶有速度的影响加倍了。要加片头哈，一查了六的嘛片倍了，阿婆家罗米库都片实地给吧嘞。阿婆哈，阿在18年月嘛影响加倍了，阿在24年月嘛影响贵给吧嘞。影响加是大的米那乌通啊给倍了，大个个阿在东西月嘛贵龙给倍。阿哥阿婆哥，大外没有奶奶的大鸡片头家罗，高中月都呢影响加倍了，高中嘛呗你太你的都第二嘛嘞。 အဖွားတို့အိမ်တော်ကွဲပြီးအဖွားရဲ့ယောက်ျားဖြစ်သူဟာနောက်အိမ်တော်ပြုတ်သွားခဲ့ပြီးတော့အဖွားကလည်းနောက်အိမ်တော်ထပ်ပြုခဲ့တာမျိုးမရှိဘူးလို့သိရပါတယ်။အဖွားဟာတယောက်တည်းနေထိုင်ရင်းနဲ့နေအိမ်ကိုလည်းကျန်းမာရေးတိတ်မကောင်းတဲ့အတွက်စေကူတန်းစီလိုအပ်ကပထမပေါင်နှံပြီးတော့နောက်ထပ်ယောက်ျားခဲ့ရပြီးပစ္စည်းအလုံးကုန်သွားပြီလို့ဆိုပါတယ်။အဖွားဟာအသက်အရွယ်ရနေစရာလည်းမရှိတော့တဲ့အတွက်အက
ရက်တည်ခဲ့ရတာကြာပြီလို့ဆိုပါတယ်အခုခါမှာတော့အဖွားကန့်နေနေတဲ့အင်ဟာရောင်းချပြောင်းရွှေ့တော့မှာဖြစ်တဲ့အတွက်အဖွားတယောက်တည်းကြံခဲ့မှာဖြစ်ပြီးရက်ွက်လူကြီးတွေကကော့တော့ရွာမှာနေထိုင်တဲ့အဖွားရဲ့သားဖြစ်သူထံကိုအဖွားကိုကြည့်ရှုပေးဖို့ဆက်သွယ်ရမှာသားဖြစ်သူကမိခင်ကိုခေါ်ရင်သူ့ရဲ့မိမကလက်မခံပဲသူ့ကိုပါကွာရှင်းပြစ်မယ်လို့ပြောတာကြောင့်တောင်းယူလို့မရကြောင်းပြောဆိုကနောက်ဆုံးခိုးကိုရမယ်ဖြစ်သွားတဲ့အသက်84နှစ်အရွယ်ရှိတဲ့အဖွားကိုမော်ရမြိုင်မျိုးကမြစည်းစာပိုးပွားရိတ်တာကလက်ခံဆောင်ရှောက်ပေးဖို့ဆက်သွယ်လာတဲ့အတွက်မြစည်းစာနဲ့ငကမောင်းဆရာတော်ထံကိုရှောက်ထားပြီးဆရာတော်ရဲ့လမ်းညွှန်မှုနဲ့ထပ်မံစုံစမ်းမေးမြန်းရမှာဖြစ်စဉ်ဟာအမှန်တကယ်ဖြစ်ပြီးတော့အဖွားကိုဆောင်ရှောက်ဖို့လိုအပ်နေပြီးအဖွားရဲ့သားဖြစ်သူကလည်းမိခင်ကိုဆွံ့လော့ကြောင်းညာစည်းစာကိုပို့ဖို့လူကြီးတွေရှိစာချုပ်မှာလက်မှတ်ပါထိုးပေးလိုက်တဲ့အတွက်အဖွားကိုခေါ်ယူပြီးတော့ညာစည်းစာရှိတာကနေနေရည်ကနေတင်ရည်အတီဘဝနှစ်ဝင်ချိန်တစ်ခုလုံးကိုအဖွားကိုတောင်းယူဆောင်ရှောက်ပေးမှဖြစ်တဲ့ကြောင့်ဖော်ပြလာတာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ ATM ဆက်နှလုံးတင်ဆောင်လာတဲ့ကဓမြအတိုက်ခံရပြီးတော့ကျပ်သိန်း1900ကျော်ပါသွားတဲ့ဆိုတဲ့အကြောင်းအရာလေးပါမန်းလေးတိုင်မြို့သားတရာဦးကားလမ်းပေါ်မှာဒီနေ့မနက်ပိုင်းက ATM ဆက်တွေတင်ဆောင်လာတဲ့ကားတစ်စီးဓမြအတိုက်ခံရပြီးတော့ကျပ်သိန်း1900ကျော်ပါသွားတယ်လို့သိရပါတယ်နိုဘာ30ရက်မနက်7:00ခန်းကမန်းလေးတိုင်ညန်းစော်မြို့နယ်ကျွဲစိန်ကြီးဝအနီးကမြို့သားတရာဦးကားလမ်းပေါ်မှာအဲ့ဒီဖြစ်စဉ်ဖြစ်ပွားခဲ့တာဖြစ်ပါတယ်ရှိုးမပန်ကဝန်ထမ်းတို့ကမြို့သားဆက်မှုဆောင်ဒီဇက်ကုမ္ပဏီဝန်ထမ်းတွေကိုလာစာပေးဖို့အတွက်ငွေကျပ်သိန်း1960ပါတဲ့ ATM ဆက်နှလုံးကိုထည့်ဆောင်လာစဉ်မှာဓမြအတိုက်ခံရတာလို့သိရပါတယ်အဲ့ဒီ ATM ဆက်ထည့်ဆောင်လာတဲ့ကားကိုထဲရင်ကြီးရလမ်းခွဲအရောက်မှာစိုက်ကယ်3စီးနဲ့လိုက်လာတဲ့အမြင်မသိလက်နက်ကင်တွေကကားကိုတနက်ပြရတန့်စီခဲ့ပြီးတော့ ATM ဆက်နှလုံးအပါအဝင်ဖုံးတုံးလုံးနဲ့ကားတွေကိုယူဆောင်သွားတယ်လို့သိရပါတယ်ဆက်လက်ပြီးတော့စိတ်ပါလက်ပါပကြီးဆွဲနေတဲ့တငယ်ချင်းဖြစ်တဲ့အလင်းရောင်ရဲ့ပါးကိုမတိတိကင်ပြီးတော့လိုက်စနေတဲ့ဖွေးဖွေးရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ဖွေးဖွေးလို့ဆိုလိုက်တာနဲ့ပရိသတ်တွေချစ်ကြတဲ့လူပညာရှင်တယောက်ပါ။နာမည်ကျော်မင်းသမီးတယောက်လည်းဖြစ်ပါတယ်။ငငယ်ကလေးကအောင်မြင်မှုများစွာရရှိထားသူဖြစ်ပါတယ်။နိုင်ငံရေးအခြေအနေတွေကြောင့်ပရိသတ်တွေနဲ့လည်းအချိန်တော်ကြာဝေးကွာနေကြတာပါ။အခုနောက်ပိုင်းလူမှုကွန်ရက်ကနေပုံရိပ်လေးတွေကိုတင်ပေးလို့ရှိပါတယ်။အရှင်လိုတော့အနုပညာအလုပ်တွေမလုပ်တော့ပါဘူး။အခုမှလည်းသူနဲ့အချက်ဆုံးတငယ်ချင်းဖြစ်တဲ့အလင်းရောင်နဲ့ဗီဒီယိုကိုတင်ထားတာဖြစ်ပါတယ်။နှစ်ယောက်သားဆေးချဲ့ပြီးတော့ပကြီဆွဲနေတာပါ။နှစ်ယောက်အတူတူဘလောက်ချစ်ဖို့ကောင်းနေလဲဆိုတာကတော့သူတို့ရဲ့ဗီဒီယိုလေးကသက်သေပါပဲ။ဆက်လက်ပြီးတော့အသက်58နှစ်ပြည့်သွားခဲ့တဲ့ချစ်ခင်မွန်ဆိုသူအတွက်အချက်များစွာနဲ့မွေးလေးဆုမကောင်တောင်းပေးလိုက်တဲ့ဆိုမြတ်နန္ဒာကြောင့်ကိုတင်ဆက်ပေးကြပါမယ်။တရားဆောင်အဆိုတော်ဆိုးသူနဲ့ဆိုမြတ်နာတာတို့ကတော့အနုပညာလောကရဲမှာစကားတွေအတူတူရိုက်ကိုကြရင်နဲ့ဖိုးစာဆောင်ခဲ့သူတွေဖြစ်ပါတယ်။နှစ်ယောက်စလုံးဟာအိမ်အောင်ရှိပြီးတော့ကလေးကိုစီရှိကြပေမဲ့အိမ်အောင်နေနဲ့အသီးသီးကွာရှင်ပြီးတော့နှစ်ယောက်သားတအိုးတအိမ်ထူထောင်ခဲ့ကြတာဖြစ်ပါတယ်။လက်တလုံးမှာတော့ဆိုးသူရောဆိုမြတ်နာတာရောကအနုပညာအလုပ်တွေရန်နာထားပြီးပါရတဲ့အိမ်အောင်တစ်ခုတည်ဆောက်ထားတာဖြစ်ပါတယ်။နိုဘာ30ရည်နှစ်ကတော့ဆိုးသူရဲ့အသက်58နှစ်ပြည့်မွေးနေ့ဖြစ်ပါတယ်။ဆိုမြတ်နာတာကတော့ခင်မောတဲ့ဆိုးသူအတွက်58နှစ်ပြည့်မွေးနေ့မှာနောက်ထပ်မွေးနေ့ရက်ပေါင်း100ပိုင်ဆိုင်ပါစေ။တစ်နှစ်မှာတစ်ရက်ပဲရှိတဲ့မွေးနေ့ရက်ပေါင်း100ကိုဆိုလိုတယ်။မ
ရောက်ပြပါဆိုအသက်ရှင်ကျန်းမာစစ်ချမ်းသားလူရဆန္ဒတွေပြောပါစီဆိုပြီးတော့မတ်တရမွေးနေ့စုမကောင်တောင်းပေးခဲ့တာဖြစ်ပါတယ်။ဆိုသူကတော့ဆီယောင်အစိုးရမိသားတယောက်ဖြစ်နေအနုပညာနောကရဲမှာကျင်လည်ဖြတ်သန်းခဲ့ကြရင်လည်းအခုဆိုရင်အသက်59ခုနှစ်ဆိုတဲ့အရွယ်ကိုရောက်ရှိခဲ့တာဖြစ်ပါတယ်။ ဆလပီတော့တောင်ရဆာဆေးဘိုးကိုမြန်မာငွေကျပ်6သိန်းကုန်ကြတဲ့အီတလီနိုင်ငံရဲ့မြန်မာတဲ့လူနေမှုအခြေအနေကိုပြသလာတဲ့ချမ်းချမ်းချောင်းကိုတင်ဆက်ပေးကြပါမယ်။အဆိုတော့ချမ်းချမ်းကတော့တချင်းစုံကောင်းသူတယောက်ဖြစ်နေပြည်သက်တည်ရဲ့ဂျာမန်နာမည်ကျော်ကြားသူတယောက်ဖြစ်ပါတယ်။ချမ်းချမ်းကတော့ပြီးခဲ့တဲ့နှစ်က91ချင်းနေရကြောင့်နေအီကနေတင်ဆောင်ခဲ့ရပြီးတော့သူမရဲ့ခင်မွန်မွေးရစီအီတလီနိုင
ချမ်းချမ်းရဲ့ခင်မောင်းဟာအီတလီနိုင်ငံမှာအလောကိုင်းကောင်းသူဖြစ်ပြီးတော့ချမ်းချမ်းရဲ့သမီးလေးနှစ်ယောက်ကိုသူတို့နိုင်ငံရဲ့လူနေမှုအဆင့်တန်းတိုင်းလူရန်းစီဌာနနာဖြစ်ပါတယ်။ဒီနေ့မှာတော့ချမ်းချမ်းကသူမတို့မိသားစုတွေအတွက်ဇီဝကဲတဲ့ဗီဒီယိုကိုလိုက်လွတ်ပြသခဲ့ပြီးအီတလီနိုင်ငံကလူနေမှုပုံစံကိုပြသခဲ့ပါတယ်။ချမ်းချမ်းကတော့နိုင်ငံရဲ့ချားမှာနေထိုင်နေပေမဲ့အဲဒီန
ကျွန်တော်တို့ရဲ့ကောင်းနေတဲ့အကြောင်းပြောပြလာတဲ့ထထထုံအကြောင်းကိုတင်ဆက်ပေးကြပါမယ်။အလမ်းမဲ့တယောက်ဖြစ်တဲ့ထထထုံကတော့ရုပ်ရည်ချုံမတို့လိုသွက်လက်ထမြက်တဲ့ပင်ကိုစတိုင်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့တာဖြစ်ပါတယ်။ သမီးဆုံးစကားတွေကရွှေပုံအေးရစက်ကောင်နဲ့အောင်မြင်မှုတွေရရှိနေတဲ့ထထထုံဟာအနုပညာနဲ့ပတ်သက်ပြီးတော့လည်းအောင်မြင်တယ်လို့သူမရဲ့ဖုံးဆိုင်ကလည်းရောင်းကောင်းရောင်းဝယ်ရှိနေတယ်လို့ဆိုလာပါတယ်။ထထထုံကတော့ရွှေပုံဖုံးဆိုင်လေးကလည်းရွှေပုံစိတ်ချမ်းသာနေလို့လားမသိဘူး။ရောင်းကောင်းဝယ်ကောင်းဖြစ်နေတယ်။ကောက်ကောင်လေးစိတ်ချမ်းသာတာမြင်ရရင်ရွှေပုံလိုလည်းပျော်နေရပါတယ်ဆိုပြီးတော့ပြောပြလ
ဆက်လက်ပြီးတော့နိုဘာ30ရမှာကြာရောက်ခဲ့တဲ့အကယ်ဒမီပြည်တီဦးရဲ့အသက်40နှစ်နှစ်ပြည့်မွေးနေ့ကြောင်းကိုတင်ဆက်ပေးကြပါမယ်။အနုပညာလောကတစ်ခုလုံးကချက်စနိုးနဲ့ခေါ်ကြတဲ့ပြည်တီဦးကတော့အနုပညာကဝေတရားလို့တင်စားရလာအောင်တယောက်ဆောင်ကောင်းသူတယောက်ဖြစ်ပါတယ်။ပြည်တီဦးကတော့သူ့ရဲ့အနုပညာတက်တန်း 34ပြည့်ဝက်မွေးနေ့ဖြစ်ပါတယ်။ပြည်တီဦးကသူ့ရဲ့မွေးနေ့မှာအသက်44နှစ်မြောက်မွေးနေ့ကိုကြာရောက်ခဲ့တာဖြစ်ပြီးအနုပညာတော့ကကတယောက်ဆောင်လေးကလည်းပြည်တီဦးအတွက်အမှတ်တရမွေးနေ့ဆုမကောင်းတောင်းကသူတို့ရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာဖော်ပြထားတာတွေ့ရပါတယ်။ပြည်တီဦးကတော့အနုပညာသက်တမ်းတစ်လျှောက်ပရိသတ်တွေအတွက်သူ့ရဲ့အနုပညာနဲ့ပေးဆက်နိုင်တဲ့အခွင့်အရေးအသက်44နှစ်
ကိုယ်တော်တောင်းတင်းကျင့်လက်တဲ့ခန္ဓာကိုယ်နဲ့ချောမောခံရတဲ့ရုပ်ရည်စတိုင်အနေထားတွေကြောင့်မင်းပြိုလေးတွေရဲ့ကြားမှာရှေ့ပန်းစနေတဲ့ကုလူကျော်ဖြစ်ပါတယ်။မော်ရယ်ဖြစ်တာအနုပညာအလုပ်တွေကိုစတင်လုပ်ကင်နေပြီမဲ့သူ့ရဲ့ဗီဒီယိုတွေကလည်းပြည်သက်အခိုင်မှာရရှိထားသလိုလူသိညာတဲ့ဆယ်လီတယောက်ဖြစ်ပါတယ်။ငင်းတော်ကတော့ပြည်သက်တည်းရဲ့ကြားမှာနေရာတစ်ခုနဲ့ရက်တည်နေခဲ
အခုကလည်းကောင်မလေးရဲ့ရှင်ကိုတုတ်ခတ်သွားစေနိုင်တော့တဲ့အမိုက်စားပုံရိပ်တွေကိုဖော်ပြထားတာဖြစ်ပါတယ်။ပုံတိုင်းကရောက်ကြပြီးသားပြီးတော့စမတ်ကြနေတာကြောင့်လက်ခံနေမလေးတွေကတော့ကြွေစီမှမှန်ပါပဲ။ ဆက်လက်ပြီးတော့မိမအလုပ်တွေအေးအေးဆေးဆေးလုပ်နိုင်အောင်တမီးလေးကိုအပြင်ပန်းကန်ဆောင်ရှောက်နေတဲ့တာကန်အကြောင်းပြောပြလာတဲ့ဘေဘီမောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်ဘေဘီမောင်ကတော့အစောတော့တာကန်နဲ့လက်ထပ်ခဲ့ပြီးတော့တာယာအေးချမ်းနဲ့မိသားစုဘဝကိုတည်ဆောက်ထားနိုင်တာဖြစ်ပါတယ်။ တာကန်ကတချင်းနေဖန်တီးနေတယ်လို့ဘေဘီမောင်ကလည်းအွန်လိုင်းလိုက်စီတွေရောင်းချရင်းနဲ့အချိန်ကုန်ဆုံးနေတာဖြစ်ပါတယ်။ဘေဘီမောင်ရဲ့အလုပ်ကနေ့စဉ်ရက်စက်ဆိုတယ်လို့လုပ်နေရတာမလို့တမီးနေပီလီယံရဲ့တာဝန်တွေကိုတာကန်ကပဲတာဝန်ယူနေရတာဖြစ်ပါတယ်။ဘေဘီမောင်ကသူ့မအလုပ်တွေအေးအေးဆေးဆေးလုပ်နိုင်ဖို့တမီးလေးကိုကူးစိုက်ဆောင်ရှောက်နေတဲ့တာကန်ကြောင့်မနက်9နာရီမှအိတ်သွားကြတဲ့ဘ
အလုပ်တွေကိုနောက်ဆက်မတင်ရအောင်အေးအေးဆေးဆေးလုပ်ပိုင်နေတာဖြစ်ပါတယ်။